လူချင်းမင်းတို့မင်္ဂလာပါ technical ပန်ထာမှကြိုဆိုပါရစေဒီကနေ့ကျွန်တော်ပြောသွားပြီးမှာကတော့ကိုတိချင်းတဲ့ channel မှာကြော်ညာရထားပြီလားမရထားဘူးလားဆိုရင်ဘယ်လိုကြည့်ရမလဲဆိုတာကိုပြောသွားပြပါမယ်เนาะအရင်ကတော့ကျွန်တော်တို့ဟို monetize ဖြစ်တဲ့ channel တွေပဲကြော်ညာပေးတယ်ဆိုတော့ကြော်ညာဝင်တာနဲ့ကိုအရင်ကဟောဒီ channel monetize ရပြီဆိုတာသိရတယ်ဒါပေမဲ့အခုကတော့ view နဲ့ကောင်းနေဆိုရင်ကြော်ညာမရတဲ့ channel တွေလည်း तू ကကြော်ညာထည့်ပေးတယ်ဒါပေမဲ့ပိတ်ဆံကတော့ तू ကိုယ်တိုင်ယူတာပေါ့เนาะအဖြစ်အဲ့ဒါတွေကိုဒီ channel က officially monetize ဖြစ်မဖြစ်ဆိုတာကိုမသိရဘူးပေါ့เนาะကို니ကိုဟန်နဲ့ဒီ channel ကတကယ် monetize ဖြစ်မဖြစ်ဆိုတာဘယ်လိုကြည့်ရမလဲဆိုတာကိုကျွန်တော်ပြောသွားပေးပါမယ်ဒီ video ကိုအဆုံးထိကြည့်သွားပေးပါဒီ channel ကိုလာမယ်ဆိုရင်တော့ဒီမှာ home ကိုတစ်ချက်သွားမယ်အဲ video တစ်ပုတ်လောက်วิดีโอตะบုတ်หลอกพ่นไล่มั้ยส่วนเนาะดีไชเนลก็จอญญาแต่ดีไชเนลก็จอญญาโมโนไทส์ဖြစ်ပြီးဝင်တာล่ะ YouTube ก็ไปแท้ပြီးတာล่ะဆိုတော့ကျွန်တော်တို့ဒီมาမသိရပါဘူးအဲ့ဒါကိုဘယ်လိုလောက်ကြည့်မလဲပေါ့เนาะတကယ်လို့ဒီไชเนลမှာဆိုရင်ဒါလည်းမသိရပါဘူးเนาะအဲ့ဒါကိုသိအောင်ကျွန်တော်တို့ကြည့်လို့ရပါတယ်အဲ့ကြည့်နည်းကတော့ဥပမာဒီကျွန်တော် technical ပန်ထားကိုသွားမယ်technical pantha ko to abi ma chanaro di video bo na di tu ye channel ye video list ma be la la home ma be la la chanaro video ma la bi ma right click ko tche nei ba na right click ko nei lai bi so yin di ma right click ko nei lai bi so yin di ma view page source so ra la lai me na a view page source ko tche chi lai me so yin di lo paw ba de di ma cha ra chanaro keyboard ma control ne f ko nei lai ba control ရဲ့ net app ကိုနေလိုက်ဒီမှာဒီမှာ search box လေးတစ်ခုပေါ်လာပါတယ်ဒီ search box လေးတစ်ခုပေါ်လာတယ်ဆိုရင်ဒီမှာကျွန်တော်တို့ monetize ဆိုပြီးမှ type လုပ်လိုက်ပါဒီမှာ monetization လို့ဒီမှာနေလိုက်ပြီဆိုရင်ဒီမှာ highlight နဲ့ပေါ်လာပါပြီเนาะ highlight နဲ့နည်းနည်းပေါ်လာပြီဆိုရင်ဒီမှာ false ဆိုပြီးမှပြပါတယ်ဒီလိုမျိုး false လို့ပြရင်ဒါ monetize မရှိဘူးပေါ့နော်ဒီ channel မှာ monetize မရှိဘူးတကယ်လို့ရှိတဲ့ channel ဆိုရင်ဘယ်လိုပြလဲဆိုရင်ကျွန်တော်ခုန channel နောက်တစ်ခုကိုသွားကြည့်မယ်နော်အဲဒီ channel တွေနော်ဒီ channel monetize ရှိတယ်လို့ထင်တာပဲနော်ကဲဒီထဲကိုသူ့ရဲ့ page ကိုဝင်မယ်ပြီးရင်ဒီမှာ video မှာဝင်မယ်ပြီးရင်ဒီမှာ views page source ကိုတစ်ချက်နှိပ်မယ်ပြီးရင်ဒီမှာ control f ကိုနှိပ်မယ်ပြန်ဒီမှာ monetize ဆိုပြီးမှနည်းနည်းလေးရေးလိုက်ပြီဆိုရင်ဒီဖက်မှာပေါ်လာပါပြီဒီမှာဒါလေးကိုနည်းနည်းလေးဒီဖက်ကိုရွှေ့မယ်ဒီမှာ monetize enable value မှာဒီမှာ true ပေါ့နော် true ဆိုရင်ဒီ channel က monetize ရှိတယ်ပေါ့နော်ဒီ channel က monetize ရှိတယ်ဒါမှနောက်တစ်ခုလည်းဆိုင်းကြည့်ပါဘောနော်ကျွန်တော်တို့နောက်တစ်ခု channel ကဒီကြားတဲ့ channel ဆိုမဟာကိုကြည့်ကြည့်မယ်နော်ဒီမဟာ channel ကိုလည်းတော့ကြည့်မယ်ကဲဒီမှာ right click လုပ်မယ် view source view page source control f monetize ဒီမှာ enable to true ပဲနော်ဒါလည်း true ပဲပြနေပဲနော်ဒါလည်း monetize ရှိတယ်ပေါ့နော်တကယ်လို့ monetize မရှိတဲ့ channel တွေဆိုရင်တော့အဲ့လိုပဲပေါ်ပါတယ်နော်ဒီမှာဥပမာဒီ channel ကိုကြည့်မယ်ဆိုလဲဒီ channel လည်း monetize ကျွန်တော်အနေနဲ့လည်းမရှိလောက်သေးဘူး control f monetize sin ကဲဒီမှာmonetization fall ဘာနမရှိတဲ့ channel ဆိုရင်တော့ fall ပြမယ် monetize ရှိပြီဆိုတဲ့ channel တွေက true ပြမယ်ဒီနည်းနဲ့ကျွန်တော်တို့ဒီ channel မှာ monetize ရမရဆိုတဲ့တိလို့ရပါတယ်เนาะဒီကနေ့ကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်